ာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဘဝချတော့လေးဆိုတဲ့ဇာတ်လမ်းကောင်းလေးပဲဖြစ်ပါရဲ့ရှင်။ကျွန်မတင်ဆက်ပေးမယ့်ဇာတ်လမ်းလေးကိုနားမထောင်မီကျွန်မတို့ channel လေးကို subscribe လေးပေးသွားဖို့တောင်းဆိုပါရစေ။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။မိရင်ရှင်မမီတူလာမေဆုံးသွားဒီမှာဒီနေ့ရှစ်ရက်တင်ပြည့်ခဲ့ပြီ။လောကကြီးမှာဒီအမေနဲ့ဒီသား2ယောက်ထဲပဲရှိတာမို့အခုတော့တူလာတယောက်ကိုကိုရမယ်ဖြစ်ခဲ့ရပြီဆိုရင်မမှားပါဘူးသူအရွယ်ကလည်းကိုကိုကအားကိုးနိုင်လောက်တဲ့အရွယ်လည်းမဟုတ်သေးဘူးရွာထဲမှာတော့သူ့မိခင်ရဲ့ဆွေမျိုးများရှိနေပေမဲ့ရွှေရှိမှအမျိုးတော်ကျင်ကြတဲ့အခုဖြစ်ကြီးရဲ့မှာသူ့လိုမျက်နှာမွေးတကောင်းချက်ကိုတော့ခုံလေးတဲ့ငပိရှိရလို့ပဲမထင်ဒီလိုမထင်တာလည်းအဆန်းမဟုတ်ပါဘူးသူ့အမေကလည်းသူ့ကိုစိတ်ချလက်ချဖြင့်ထားတော်ခြင်းလည်းမဟုတ်ပါဘူးသူ့မှာဝေဒနာအပြင်းထန်ခံစားရစမှာပဲသူမသားအပေါ်မှာစိတ်မချမှုတွေနောက်ဆန်တင်မှုတွေရှိနေခဲ့ပါတယ်။ဒီစိတ်တွေနဲ့ပဲသူမရဲ့နောက်ဆုံးခရီးကိုထွက်ခွာသွားခဲ့ရပါတယ်။ဒီတော့လေနောက်ဆုံးမှာတော့တူလာတွင်ရွာဦးဖုန်ကြီးကြောင့်ကပဲအားကိုးစရာမိခိုစရာဖြစ်လာခဲ့ပါတယ်။ရွာဦးကြောင့်ဆရာတော်ကလည်းတူလာအကြောင်းကိုသိနေသူမို့ကျောင်းမှာပဲဝေယဝိဆာလုပ်ကန်ပြီးကျောင်းသားအဖြစ်နေထိုင်ရန်ခေါ်ယူထားပါတယ်။တူလာရဲ့မနေ့ပြန်ဦးအောင်စိန်တို့အိမ်ကစွန့်လှဲကြတယ်အဲ့ဒါမင်းစွန့်ကြိုက်တော့ပို့ပေးလိုက်အောင်ကွယ်ဟုတ်ကဲ့ကပိယကြီးတူလာလောက်ကစွန့်ခံတော့ချိန်တွင်စွန့်တောင်းလိုက်ထမ်းပြီးနေလည်းပဲစွန့်စားပြီးချိန်ဆိုရင်နောက်တနေ့အတွက်စွန့်လှဲကြတဲ့အိမ်ကိုစွန့်ကြိုက်လိုက်ပို့ပေးရပါတယ်ညနေပိုင်းရောက်မှကျောင်းမှာလိုအပ်တဲ့ဝေယဝိစာအလောက်ကံများကိုလောက်ကံပေးရပါတယ်ခုလေဦးအောင်စိန်တို့အိမ်ကိုစွန့်ကြိုက်ပို့ပေးအပြန်မှာရွာထဲကဟိုးသာသူတို့ကစားနေတာမြင်တော့ခလေးပီပီဝင်ပြီးကစားကျင်လာပါတယ်ဒါကြောင့်သူလည်းဝင်ပြီးကစားရင်ခွင့်တောင်းပါတယ်။ဖိုးသားသူငါလည်းမင်းတို့နဲ့အတူတူကစားခြင်းနဲ့ငါ့ကိုပေးကစားကြပါလိုက်။သူ့စကားကိုကြားတော့ဖိုးသားသူတစ်ချက်တွေ့ဝေးသွားပြီးနောက်ရတယ်လေ။ငါတို့ခုစစ်တိုက်တဲ့ကစားမှအဲ့ဒါမင်းကငါစီးတဲ့မြေလုံးမယ်ဆိုရင်ကစားမယ်။ရပါတယ်ကွာကစားရရင်ပြီးတော့ငါမင်းခိုင်းတာလုပ်မယ်။ဖြစ်ပဲခံရတဲ့ကလေးတယောက်မို့တာရနာတာကိုမခွဲကြတော့ပဲကစားခွင့်ရရဲ့အတွက်ကတိပေးလိုက်ပါတယ်။တူလာဖို့လုံးဝမတက်တာပါဘူးဖိုးသားတို့ကြိုးပူထားရတဲ့အပြင်မထင်မထင်သလိုဖိုးသားတို့လက်ထဲမှာကင်ထားတဲ့တုံးနဲ့အရိုက်ခံနေရတာအတွေ့အလုံးမနာခြင်းမောဟိုက်နေပါတယ်ဒါပေမဲ့လည်းနာဖို့မပြောရင်သူ့ကိုကစားဝင်မပေးမှဘူးကြောက်နေရတာကိုဟဲ့မြင်မြ мян ပြည့်စက်မှာဘလို့လုံနေရလဲတရှင်းရွှဲ့နဲ့ရိုက်ရင်អော်နေပါတယ်ကြိုးပူမှာဖိုးသားတို့ရဲ့မညာမတရိုက်ချက်များကပြင်းထန်လွန်လာပါတယ်ဒီလိုနဲ့ကစားပြီးအပြန်မှာတော့တူလာတကူလုံးအရှူရာကြီးအပြည့်ပြည့်နေနေတာပေါ့မျက်ရည်ဝဲဝဲနဲ့ပြန်ရောက်လာတဲ့တူလာကိုတွေ့တော့ကပိယကြီးကအထိတ်တလန့်နဲ့မြင်လိုက်တယ်ဟဲ့တူလာစွန့်ချိန်သွားပို့ပြီးပြန်လာတာမဟုတ်လားတကူလုံးကလည်းဒဏ်ရာရီနဲ့မိရန်ဖြစ်လာတာလားမဟုတ်ပါဘူးကပိယကြီးရဲ့ကျွန်တော်စော့လာတာပါဟေးမင်းစော့လာတာလေတကူလုံးအရှူရာကြီးပဲဘလို့မြတ်ကစားတာတော့ကွာကပိယကြီးအမေကြောင့်တူလာကဖြစ်ချမ်းကုန်စင်ကိုပြုတ်ပြလိုက်ပါတယ်ဖြစ်ရလေတူလာရဲ့ဘာလို့ဒီလိုကစားရတာလဲကွာမင်းအတွက်နင့်နာတယ်ဆိုတာမသိဘူးလားသိပါတယ်ဒါပေမဲ့ကျွန်တော်ခုလိုမှမလုပ်ရင်သူတို့နဲ့အတူတူကစားခွင့်မရမှာစိုးလို့ပါတူလာစကားကကပ္ပယာကြီးရင်ကိုစွန့်နှက်သွားစေပါတယ်ဒါပေမဲ့ကပ္ပယာကြီးအနေနဲ့စိတ်မကောင်းဖြစ်ရောမှာတပါဘာမှလုပ်ပေးနိုင်စွမ်းမရှိဘူးမဟုတ်ပါလားမြတိတ်ဆိတ်မှုတို့ကဝင်းရည်လည်းရှိပါတယ်အချင်းအပြည့်တကောင်ရံပင်ပြည်လူပြည်ခင်ဖြစ်နေပါတယ်တောင်ယူရတရွာလုံးလည်းအိမ်မောကြနေပြီဖြစ်ပါတယ်အဲ့ဒီအချိန်မှာအိမ်ပျော်နေတဲ့ဖိုးသားသူရဲ့မိခင်ဖြစ်သူဒုံဝင်းတယောက်ရုတ်တရက်ထထိုင်ကသားဖြစ်သူဖိုးသားသူကိုစင်စင်ကြီးစိုက်ကြည့်နေပြီးအာကုံရိုက်ချလိုက်ပါတော့တယ်နာကျင်မှုကြောင့်ဖိုးသားသူရဲ့အော်တန်နဲ့အတူငိုတန်းကပါနောက်ဆက်တွဲကပ်ပါလာပါတော့တယ်ဒုံဝင်းရဲ့ရိုက်ချက်များကလည်းဆက်တိုက်ဆိုးသလိုဖိုးသားသူအပေါ်ကိုကျနေပါတော့တယ်ဟဲ့မဝင်းဘာဖြစ်တာလဲခလေးကိုဘာလို့ရိုက်နေရလဲတာဖြစ်သူရဲ့ငိုတာကြောင့်နိုးလာတဲ့ကိုဝင်းမောင်မှာဒေါ်ဝင်းဘာကြောင့်ရိုက်နေတာကိုမသိတော့ဘူးအထိတ်တလန့်နဲ့မင်းမြန်လိုက်ပါတယ်ရခင်ရဆိုရင်ကိုဝင်းမောင်ကိုကြောက်လဲကြောက်ယူလဲယူသေးတော့မဝင်းတယောက်ခုတော့သူ့ကိုပဲစင်စင်ကြီးစိုက်ကြည့်နေပါတယ်စပင်းတွေကလည်းပွားရောက်နေပြီးရှုပ်ပွားနေတယ်မဝင်းမဝင်းရဲ့ပုံစံကမကောင်းဆိုးဝါးတယောက်နဲ့ပဲတူနေပါတော့တယ်ကိုဝင်းမောင်တယောက်စက်တည်တည်နေစင်မှာပဲမဝင်းရဲ့လက်တစ်ဖက်ကမြောက်တက်လာပြီးသူ့ကိုလက်ညှိုးထိုးပြီးနင်းတို့အလိုလိုက်ထားလို့နင်းတို့သားစိုးသွမ်းနေတာပြီးတော့ငှက်သားကိုလည်းအနိုင်ကျင့်သေးတယ်အသေးတတ်မယ်နင်းတို့အကုန်လုံးကိုတယောက်မှအရှင်မထားဘူး
အသိသက်ပြစ်မယ်လို့ဆိုတဲ့အတန်ကြီးနဲ့အတန်အော်အော်ကြီးနဲ့ထရရလိုက်တဲ့မမွေးရဲ့အတန်ကြောင့်ကိုဝင်းမတယောက်အခြေအနေကိုရှင်းမိတယ်လို့ဖြစ်သွားကငိုနေတဲ့သားငယ်ကိုရုတ်တရက်ဆွဲယူပြီးအိမ်ပေါ်မှာဆင်းပြေးပါတော့တယ်။သူဦးတရားနေရကရွာဦးဖုံကြီးကျောင်းဝင်ဖြစ်ပါတယ်။ပြေးစမ်းနင်တို့ပြေးစမ်းနင်တို့ငါတရားတတ်မယ်လွတ်အောင်ပြေးစမ်းနောက်မှအတန်နဲ့ကြီးနဲ့အော်ရဲကလက်နှစ်ဖက်ကိုကုပ်ဆွဲပုံစံနဲ့လိုက်ပါလာတဲ့မတ်ဝင်းရဲ့ပုံစံကအသေးငယ်သူတရားအဖို့လက်ပြန်လင့်စေနိုင်လောက်အောင်လမ်းတစ်လျှောက်ခွေးဟောင်းကံများကလည်းဆူညံနေပြီးတရားလုံးနဲ့နှိုးကုန်ကအထိတ်တလန့်ဖြစ်ကုန်ကြပါတော့တယ်။ကိုဝင်းမောင်တရားဖုန်ကြီးကျောင်းထဲကိုရောက်တဲ့အခါမှာတော့တကူလုံးမောဟိုင်နေပြီးသားဖြစ်သူကိုလက်မမချပဲဆရာတော်ဘုရားတပည့်တော်တို့ကိုကဲပါဘုရားဟောင်းကပုံအောင်နေပါတော့တယ်။ဟဲ့ကျောင်းကဘသူတလောက်အော်နေတာတော့ဘာဖြစ်လာတာတော့ကွ့မိဒန်နဲ့အတူဆရာတော်ဥပညာနန္ဒကျောင်းအောက်ကိုကြွားလာပါတယ်။ဟဲ့တကံဝင်းမမဟုတ်လား။မောကြီးပဲညီနဲ့ဘာဖြစ်လာတာတော့။တင်မဖျား။တပည့်တော်မိမမဝင်းအပမေပြီးတပည့်တော်တို့ကိုလိုက်တက်နေလို့ပါဖျား။ဟေးဒါဆိုခုဘယ်မတော့ကွ။ကျောင်းဝင်းနဲ့ကိုဝင်လို့မရလို့နဲ့တူပါတယ်ဖျား။ကျောင်းဝင်းပေါ့ပါမှာကြံခဲ့ပါတယ်။ကိုဝင်းမောင်ရဲ့လျှောက်တဲ့စကားကိုကြားတော့မှဆရာတော်ကကဲဘာမှမကြောက်နဲ့တော့ငါနောက်ကနေလိုက်ခဲ့ကြ။ဒီလိုမျိုးမိကရှေးမှာဥဆောင်ပြီးចောင်းပဝါကိုထွက်လာခဲ့ပါတယ်။ចောင်းရှေးရောက်တော့အပဝါမှာစောင်းကြောင်ကြီးထိုင်ကစုပ်ဖွာနေတဲ့ခေါင်းကြီးကိုဆောင်းပြီးတယောက်ချင်းကိုစိုက်ကြည့်နေတဲ့မဝင်းကိုတွေ့လိုက်ရပါတယ်။ထို့ကြောင့်ဆရာတော်ကအနာကိုကတ်သွားပြီးနောက်ဟဲ့သူတစ်ပါးကိုလိုက်ပြီးနှောက်ရှက်နေတာဘာသဘောလဲ။ဘာဖြစ်လို့ခုလိုလိုက်ပြီးနှောက်ရှက်နေရလဲပြောစမ်း။ဒီလိုမျိုးငောင်းလိုက်တော့ဆရာတော်ကိုကြည့်ကလက်အုပ်ချလိုက်ပြီးအရှင်ဖျားတပည့်တော်တူလာရဲ့အမေအေးမြပါဖရားလို့ပြောပြီးမူပါတော့တယ်။ဟဲ့တကယ်မအေးမြနေနဲ့မဝင်းနဲ့ဘာရန်ညှို့ရှိလို့ခုလိုဒုက္ခပေးရတာလဲပြောစမ်းပါဦး။တပည့်တော်ရဲ့ရန်ညှို့မရှိပါဘူးဖရား။တပည့်တော်ရဲ့သားလေးကိုနေလေတုန်းကဟိုးသားတူကနှိမ့်ဆက်နေတာကိုမကျေနပ်လို့ပါဖရား။အော်တကယ်မနဲ့ကွယ်ခလေးချင်းဖြစ်တဲ့ကိစ္စကိုပြီးတော့တကယ်မနဲ့တူလာနဲ့ကဘဝချင်းချသွားပြီလေ။ဒါရီကိုတွေ့ကက်မနေနဲ့တော့လေ။ဆရာတော်ဗျာတပည့်တော်ရဲ့သားလေးဟာအားကိုးရမဲ့နေတဲ့ဘဝပါဗျာဒါကြောင့်တပည့်တော်ကောင်းရမွေရကိုရောက်မှသိပေမဲ့သားလေးကိုစိတ်မချလို့ခုလိုဘဝမှာနေပြီးသားလေးကိုဆောင်းလျှောက်ပေးနေတာပါဗျာတပည့်တော်ဘလို့မှသားလေးကိုစိတ်မချနိုင်လို့တပည့်တော်မကိုခွန့်လို့ပါဗျာလို့ပြောရင်းငူနေပါတော့တယ်ဆရာတော်တရားချတော့လေအေးမြဝင်ရောက်ပူကက်နေတဲ့မဝင်ပါလုံးဝလက်မခံပဲဒီလိုဘဝမှာပဲနေမယ်လို့တွင်တွင်ပြောဆိုနေပါတော့တယ်ပြောမရတဲ့အဆုံးဆရာတော်ကကဲတကယ်မသင်ငါပြောတာကိုလက်မခံနိုင်ရင်သက်ဆိုင်ရာပုံကိုယ်တွေလက်ထဲကိုအပ်ပြီးသင်ကိုတတလုံးတဲ့သားအနာကိုလုံးဝလာလို့ကက်လို့မရအောင်ငါလုံးလိုက်မယ်လို့ချိန်ချောက်ပြောဆိုလိုက်ပါတယ်အဲ့ဒီအခါမှာတော့အေးမြမလူလိမ့်နေအောင်အုံကအမလေးတပည့်တော်ရင်ခွဲရပါတော့မယ်ရှင်ဗျာတပည့်တော်သားလေးနဲ့မခွဲပြရစေနဲ့ဗျာတပည့်တော်ကိုတနာရင်သားလေးနဲ့မခွဲပါနဲ့ဆရာတော်ဗျာလို့တောင်းပန်နေပါတော့တယ်တကယ်မဒါတော့ခွင့်မပြုနိုင်ဘူးဒါပေမဲ့တခုတော့ဖုန်ကြီးပြောမယ်တကယ်မရဲ့သားတိုးလာဆန္ဒရှိမယ်ဆိုရင်သင်ငန်းစီးပေးပြီးတတလုံးသာသနာအရေးအောက်မှာခိုးလုံးဖို့ဖုန်ကြီးတာဝန်ယူတယ်ကဲကျင်းနေသလားဆရာတော်စကားကိုကြားတဲ့အခါမှာတော့အေးမြပုကက်နေတဲ့မဝဲမှာအတန်ကြာတွေ့ဝင်နေပြီးမှမှန်ပါဗျာတပည့်တော်ကျင်းနေပါတယ်ဒါပေမဲ့တပည့်တော်ခုမပြောင်းရင်သားလေးကိုတွေ့ပြရစေတွေ့ဝင်ပေးပါအရှင်ဘုရားလို့တောင်းဆိုပါတယ်။ဆရာတော်ကခွင့်ပြုလိုက်တာကြောင့်တူလာမဝင်းအနာကိုကတ်သွားပါတယ်။မမေသားလေးမမေနဲ့ခွဲရတော့မယ်။မမေရင်နေနားလိုက်တာသားလေးရဲ့။သားလေးနဲ့မမေမခွဲချင်ဘူး။သားလေးသာသနာအရေးမှာပဲတတ်တလုံးနေပါဒါမှမမေစိတ်ချနိုင်မယ်။မမေကိုဂတိပေးပါနော်လို့တူလာကိုဖတ်ပြီးငိုယူကမှားတမ်းချွေနေတဲ့အေးမြဖြစ်အင်းကြောင့်နောက်ကကြည့်နေတဲ့လူအုပ်ကြီးမှာမျက်ရည်မစင်နိုင်ဖြစ်နေကြပါတော့တယ်။ဒါကတိပေးပါရမမေ။မမေစိတ်ချလက်ချနဲ့ကောင်းရမွေရကိုသွားပါတော့မမေလို့ပြောရင်တိုးလာခင်ဗျာလေမိခင်ဖြစ်သူကိုဖိတ်၍ငိုကကတိပေးလိုက်ပါတော့တယ်။အတန်ကြာမှလူချင်းခွဲလိုက်ကဆရာတော်ကိုကတော့ပြီးတပည့်တော်မှသွားပါတော့မဖျားလို့ပြောကဆရာတော်ကိုကတော့ပြီးပုခတ်နေရာမှာထွက်သွားပါတော့တယ်။ဆရာတော်ကြီးမူးပြုတ်ပြီးပြုတ်လုတ်တယ်မောင်တိုးလာရဲ့ရှင်ပြုတ်အလူအောင်မြင်ခဲ့လေပြီ။သင်ငန်းဝင်းနဲ့မောင်တိုးလာတစ်ဖြစ်လေအရှင်ကုသလာမှာတီတီငိမ့်ငိမ့်နဲ့ကြည်ညိုဖွယ်ရကောင်းလာပြီ။အလူမှလည်းတရွာလုံးသာမက
ထိုးတဲ့င်းကိုကြားတဲ့အနီးအနားရွာများကပါအရှင်ကုသလကိုလာရဖူးမြော့ကြတာမို့ကြက်ပြန်မကြပင်စီကားလှပါတော့တယ်။နောက်ဆုံးအလှရေစက်ချတရားဆုံး၍တာရုခေါ်ဆိုအပြီးမှာတော့အရှင်ကုသလမြင်တွေ့လက်ရတဲ့ကမျက်ရည်တွေကျဆင်းရင်းလျက်ပီတိအပြုံနဲ့ပြုံပြကပြောက်ွယ်သွားတဲ့မိခင်ဖြစ်သူအေးအေးမြပင်ဖြစ်ပါတော့တယ်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။